မင်္ဂလာပါမိတ်ဆွေတို့ဒီဗီဒီယိုမှာတော့ကျွန်တော်က pop fan တွေနဲ့ပတ်သက်ပြီးတော့ပြောပြပေးချင်ပါတယ်ကျွန်တော်ဘာလို့ pop fan တွေနဲ့ပတ်သက်ပြီးတော့ပြောပြပေးချင်တာလဲဆိုတော့ဗောနော်ဒီ fan တွေပေါ်လာပြီးတဲ့နောက်ပိုင်းမှာဗောနော်ကျွန်တော်တို့တွေဟာပညာတတ်ဖို့ပဲလိုတော့တဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုတော့ fan တွေအကြောင်းမပြောခင်ဗောနော်ကျွန်တော်တို့က forex trading လုပ်မယ်ဆိုလို့ရှိရင်ဗောနော်ကျွန်တော် broker လို့ခေါ်တဲ့ပွဲစားကုမ္ပဏီတွေမှာဒေါ်လာထည့်ပြီးတော့trade ကြရပါတယ်ဆိုတော့မြန်မာပြည်မှာဆိုလို့ရှိရင် Life Finance တို့ Do Prime တို့အစရှိသဖြင့်ပေါ့နော်ဆိုတော့ကျွန်တော်ကတော့ပြည်ပမှာဆိုတော့ဒီ Life Finance တို့ Do Prime တို့တော့ကျွန်တော်မသုံးဖြစ်ဘူးဆိုတော့ကျွန်တော်တို့ဘာသုံးလဲဆိုလို့ရှိရင်ဟောဒီ Forex Factory ဆိုတဲ့ဒီ website ပေါ့နော်ကျွန်တော်တို့ news တွေပါတယ်သတင်းတွေပါတယ်ကြည့်တယ်ဒီ website မှာဆိုလို့ရှိရင်ဒီမှာ broker ကုမ္ပဏီရဲ့ list တွေကိုဖော်ပြထားတယ်ဆိုတော့ဒီကောင်တွေကစိတ်ချရတယ်ဒါ A list ဝင်တဲ့ဟာတွေလို့ပြောလို့ရတယ်ပေါ့နော်ဥမာ time မှာဆိုလို့ရှိရင်လူသိများတာ Hnet တို့ပါတို့ပေါ့ဒါတွေဆိုလို့ရှိရင်လူသိများတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တွေကဒီ Forex Factory လို့ခေါ်တဲ့ဒီ website မှာပေါ့နော်ကျွန်တော်တို့တွေဘယ် broker ကိုနဲ့အဆင်ပြေစွာသုံးလို့ရမလဲဆိုတာကိုရှာလို့ရတယ်ဒီမှာဆိုလို့ရှိရင်ဆရာဆိုင်ဆိုလို့ရှိရင် Paperstone သုံးတယ်သူက platform ဆိုလို့ရှိရင်7 platform 9ခုတောင်ပေးထားတယ်ပေါ့နော်ဥမာကျွန်တော်ဆိုလို့ရှိရင် IC market သုံးတယ် IC market မှာဆိုလို့ရှိရင်လည်း platform 9ခုထိသုံးလို့ရတယ်ပေါ့နော်ဆိုတော့တစ်ချက်လောက်ကျွန်တော်ကြည့်လိုက်အောင် view profile ကိုနှိပ်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာတွေကိုကြည့်လို့ရမလဲဆိုလို့ရှိရင် spread ကျွန်တော်တို့အတွက်တော်တော်လေးရေးကြည့်တာပေါ့နော်ဥပမာ Hnet မှာဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာ1000လောက်ထဲမှကျွန်တော်တို့တွေက separate 0အကောင့်လောက်ဖွင့်လို့ရမယ့်ဟာမျိုးကိုဒီ IC market မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒေါ်လာ1000မကုန်ဘဲနဲ့ဒေါ်လာ100လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ separate euro USD ဆိုလို့ရှိရင် 0.0 ပဲရှိရပေါ့နော်စသဖြင့် separate တော်နည်းနည်းနဲ့ major pair တွေကို trade လို့ရပါတယ်ဆိုတော့ကျွန်တော်တို့တွေကပြည်ပမှာရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ broker တွေမှာအကောင့်တွေဖွင့်လို့ရတယ်ဆိုတော့ကျွန်တော်တို့ဘယ် broker ကိုကသုံးကျင်လဲဆိုတာကိုဒီ Forex Factory မှာလာပြီးတော့ရွေးလို့ရတယ်ဆိုတော့ပြီးသွားလို့ရှိရင်နောက်ထပ်ကြည့်ရမှာကငွေသွင်းငွေထုတ်တဲ့စနစ်တွေပေါ့နော်ကျွန်တော်တို့တွေ ਨੇ ဒီသူတို့ရဲ့ငွေသွင်းငွေထုတ်ပုံစံတွေကအဆင်ပြေရလားဆိုတာကိုဒီမှာ deposit မှာဆိုလို့ရှိရင်ဒါဆိုငွေသွင်းတာပေါ့နော်ကျွန်တော်တို့ဘာတွေနဲ့ငွေသွင်းလို့ရလဲဆိုတဲ့ဟာတွေကိုဒီမှာကြည့်လို့ရတယ် credit card တွေ debit card တွေနဲ့ဒီမှာဆိုလို့ရှိရင်သွင်းလို့ရတာဆိုတော့ကျွန်တော်တို့အဆင်ပြေတယ်ပြီးသွားလို့ရှိရင် Thai Internet Banking ဆိုလိုတာကျွန်တော်တို့ QR code တွေပါနေသူတို့လုပ်ပေးတယ်ဆိုလို့ရှိရင် Profit Pay နဲ့ပါတစ်ခါသွင်းလို့ရတယ်ပေါ့နော်ဆိုတော့ငွေသွင်းရတာတအားကိုအဆင်ပြေတယ်ပေါ့နော်ပြန်ထုတ်မယ်ဆိုလို့ရှိရင်ရောအကယ်ကိုကပြန်ထုတ်ချင်တယ်ဆိုလို့ရှိရင်USDT နဲ့ထုတ်ချင်တယ်ဆိုလို့ရှိရင်လည်းထုတ်လို့ရတယ်ဆိုတော့ကျွန်တော်တို့ဘယ် broker တွေမှာ account ဖွင့်ချင်လဲဆိုတဲ့ဟာကိုရဲ့သုံးကျင်တဲ့ platform တွေပေါ်မူတည်ပြီးတော့ဒီမှာလာရွေးလို့ရပါတယ်ဒီမှာဆိုလို့ရှိရင် platform အနေနဲ့ C trader ရှိမယ် ND4 ND5 တွေရှိမယ်ဆိုတော့ trading view မှာလည်း trade လို့ရတယ်ကျွန်တော်အနေနဲ့ငွေသွင်းလို့လည်းအဆင်ပြေတယ် trading view မှာလည်းတခါတည်း trade လို့ရတဲ့အတွက်ကြောင့်မို့လို့ကိုကျွန်တော်ဆိုလို့ရှိရင်ဒီ IC market ကိုရွေးထားတယ်ပေါ့နော် Paperstone ဆိုလို့ရှိရင်လည်းထုံးနည်း၎င်းပဲview profile ကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ C trader ရတယ် ND4 ND5 ရတယ်ပြီးရင် trading view သုံးလို့ရတယ်ပေါ့နော်ဆိုတော့ငွေသွင်းတဲ့ဟာမှာလည်းထုံနည်း၎င်းပဲApple Pay နဲ့လည်းပေးလို့ရတယ် debit card တွေ credit card တွေနဲ့လည်းသွင်းလို့ရတယ် PayPal နဲ့လည်းသွင်းလို့ရတယ် Union Pay USDT deposit ဒါတော်တော်လေးအဆင်ပြေနဲ့လုပ်လို့ရတယ်ပေါ့နော်ဆိုတော့ spread ကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်း spread ကမဆိုးတလောက်နည်းတယ်ပေါ့နော်ဆိုတော့ကိုသုံးကျင်တဲ့ platform ကိုဒီမှာလာပြီးတော့ရွေးလို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ broker တွေနဲ့ real account ပတ်စံကိုတိုင်းဒေါ်လာ100တက်နိုင်လို့ဒေါ်လာ100ထည့် trade ချင်တယ်ဆိုလို့ရှိရင်ဒီလိုနေရာတွေမှာလာပြီးတော့ပတ်စံထည့်ပြီးတော့စိတ်ချလက်ချ trade လို့ရတဲ့ platform တွေပေါ့နော်ဆိုတော့ကျွန်တော်တို့ profit တွေအကြောင်းကိုပြန်ဆက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ profit တွေဆိုတာကြတော့ပေါ့နော်ကို့မှာအရင်ကြီးအများများရှိဖို့မလိုဘူးသူကစာမွေးမွေးကြီးနည်းနည်းနဲ့ပေါ့နော်အမှန်တကယ်မြက်အောင် trade နိုင်တဲ့ပညာစစ်စစ်ရှိဖို့ပဲလိုတော့တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အခုဒေါ်လာ100ထဲ trade မယ်ဆိုလို့ရှိရင် real account မှာဒေါ်လာ100ပေါ့နော်အကယ်၍ဆိုတော့ကျွန်တော်တို့ funding bit ကိုဟိုတနေ့ကmention ထားတာဆိုတော့ဒီ funding bit နဲ့ပဲပြပေးမယ်ပေါ့နော်ဆိုတော့ funding bit မှာဆိုလို့ရှိရင်ဒေါ်လာ 10k 1000တန်အကောင့်ဆိုလို့ရှိရင်ကျွန်တော်တို့66ဒေါ်လာလောက်နဲ့ကျွန်တော်တို့ဒီ fund မှာစံဝယ်ကြီး66ဒေါ်လာပေးပြီးတော့ဝယ်ဖြည့်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ fund ဒီမှာဝင်ဖြည့်တာတော့ဟုတ်ပါပြီပေါ့နော်တကယ်ရောပတ်စံရလို့လားပေါ့အကယ်၍ကိုက
ဝင်တော့ဖြည့်ပြီးအောင်လဲအောင်သွားပြီးပတ်စံမရတဲ့ဟာတွေဖြစ်ရင်ဘယ်လိုလုပ်မလဲပေါ့နော်ဒါတွေကတော့ဟိုတနေ့ကကျွန်တော်ဗီဒီယိုမှာပြောထားခဲ့သလိုမျိုးစိတ်ချရတဲ့ fan တွေရှိတယ်စိတ်မချရတဲ့ fan တွေရှိတယ်ကျွန်တော်တို့စိတ်ချရတဲ့ fan တွေမှာဝင်ဖြည့်ခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်ပတ်စံတကယ်ရပါတယ်ပေါ့နော်ဆိုတော့ကြည့်အောင်ကျွန်တော်တို့ real account မှာဒေါ်လာ100ထည့် trade မယ်ဆိုလို့ရှိရင်ပထမဆုံးမှာရင်ကိုက10ချောင်း trade လို့5ချောင်းနိုင်5ချောင်းရှုံးဆိုလို့ရှိရင်တော့မှကို profit တွေပါတယ်စရနေပြီပေါ့နော်ကျွန်တော် fan မှာကြတော့ဘယ်လိုသွားလဲဆိုလို့ရှိရင်သူကပထမဆုံးအနေနဲ့student phrase 1ပေါ့နော်ကျွန်တော်တို့ခေါ် free 1လို့ခေါ်တယ်သူကအဲ့မှာဆိုလို့ရှိရင်ဒါ profit target 8% ရအောင်ရှာခိုင်းတယ်ကျွန်တော်တို့ရဲ့ total အရှုံးခံနိုင်တဲ့ပမာဏ maximum loss ဆိုလို့ရှိရင်10% ရှိတယ်1000တန်ကောက်ရဲ့ 10% ပဲကျွန်တော်တို့ total ရှုံးလို့ရတယ်ပေါ့နော်ပြီးသွားလို့ရှိရင် maximum daily loss 5% ရှိတယ်ကျွန်တော်တို့တရက်ကို5% ထက်ပိုပြီးတော့ရှုံးလို့မရဘူးကျွန်တော်တို့ minimum trading day ဆိုလို့ရှိရင်3 day ဒါကတော့ကျွန်တော်တို့ system နဲ့ဆိုလို့ရှိရင်သူကနေသူပြည့်တယ်ပေါ့နော်အနည်းဆုံးtrading day 3ရက်ရှိရမယ်ဆိုတဲ့ဟာကိုပြောချင်တာဆိုလိုတာကကိုက trade တစ်ကြောင်းနဲ့ဒေါ်လာ900လောက်ရသွားလဲသူကပေးမအောင်ဘူးပေါ့နော် trading day 3ရက်မပြည့်သေးလို့ပေါ့နော် leverage အနေနဲ့ကတော့ 1:100 leverage 100ရတယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့က student free 1ကို pass အောင်အရင်ဆုံးဖြည့်ရတယ် phrase 1ပတ်ပြီးသွားပြီဆိုလို့ရှိရင် phrase 2မှာဆိုလို့ရှိရင်ကျွန်တော်တို့5% ပေါ့နော် profit target 5% ပြည့်အောင်ရှာရတယ် maximum loss ကတော့အတူတူပဲစုစုပေါင်းရှုံးခံနိုင်တဲ့ပမာဏ 10% ရှိမယ်ပြီးရင်maximum daily loss ဆိုလို့ရှိရင် 5% ရှိမယ်တရက်ကိုဒါ 5% နဲ့ပို့ပြီးတော့ရှုံးခံလို့မရဘူး minimum trading day အတူတူပဲ leverage အတူတူပဲဆိုတော့ကျွန်တော်တို့အခုဒီ phrase 1 2နှစ်ခုပေါင်းလို့ရှိရင်ကျွန်တော်တို့ရဲ့ profit ကစုစုပေါင်း8ရက်9ရက်ဆိုရင်73ပေါ့နော်30% ဖြစ်သွားပြီအားသာချက်အားနည်းချက်ကတော့ကျွန်တော်တို့ fan တွေမှာ phrase 1 or phrase 2ကို pass ပြီးသွားတော့မှ master account စရမှာဖြစ်ပြီးတော့ကျွန်တော်တို့ master account မှာ1000နဲ့စရပြီပေါ့နော်စသားရပြီဆိုလို့ရှိရင်သူကအဲ့တော့မှကို trade လို့ profit ထွက်ပြီဆိုတော့မှကျွန်တော်တို့ကိုအမြတ်တွေခွဲပေးမှာပေါ့နော်ဆိုတော့အဲ့ဒီအချိန်မှာကတော့အားသာချက်အနေနဲ့ real account မှာဆိုလို့ရှိရင်ကျွန်တော်ဒေါ်လာ100ထည့် trade တယ်ဆိုလို့ရှိရင်30% ဆိုလို့ရှိရင်profit တွေထွက်နေပြီပေါ့နော်ဆိုတော့ကျွန်တော်တို့က fan မှာဆိုလို့ရှိရင်တော့ master account ရတဲ့အထိ trade ကမယ်အဲ့ဒါဆိုလို့ရှိရင်ကိုကဒီနေရာမှာပေါ့နော်သူကတစ်လတစ်ခါထုတ်မယ်ဆိုလို့ရှိရင် 100% အပြည့်ရမယ်ဆိုလိုတာကကိုက1000နဲ့အကောင့်ရဲ့ 10% ဆိုလို့ရှိရင်ဒေါ်လာ1000ပေါ့နော်ဆိုတော့ကိုကဒေါ်လာ1000ရအောင် trade နိုင်ခဲ့တယ်တစ်လလုံးမှာလည်းတစ်ခါပဲထုတ်တယ်ဆိုရင်အဲ့1000အပြည့်ရမယ် by weekly ထုတ်လို့ရှိရင်ကိုရီးယား80%ရမယ်800ရမယ်Tuesday တိုင်းမှာထုတ်မယ်ဆိုလို့ရှိရင်60%ရမယ်ဆိုတော့ဒါ master account ရတဲ့အထိပေါ့နော်ကြိုးစားမှာfree 1ရော free 2ရော pass အောင်လောက်ကြမှာပေါ့နော်ဆိုတော့ပေါ့နော်ကျွန်တော်တို့ဒီ fan တွေကိုမြန်မာနိုင်ငံကနေရော trade လို့ရလားဆိုတော့မြန်မာနိုင်ငံကနေပြီးတော့ trade လို့ရတဲ့ fan ရှိတယ်မြန်မာနိုင်ငံနေပြီးတော့ trade လို့မရတဲ့ fan ရှိတယ်ဆိုတော့ဒီ fan Olympic မှာဆိုလို့ရှိရင်ကျွန်တော်တို့ဒါမြန်မာနိုင်ငံကနေပြီးတော့ trade လို့ရတဲ့ fan တစ်ခုဖြစ်တယ် VPN တွေပါတွေသုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရတယ်ဒါဝယ်တော့သုံးရမှာပေါ့လေပြီးသွားလို့ရှိရင်သူတို့ဒီ sport မှာကျွန်တော်တို့ဒီ VPN ဝယ်သုံးတယ်ဆိုတဲ့အကြောင်းကို base list တွေပြရမယ်ပေါ့နော်ဆိုတော့ပြည်ရင်းကနေကိုကဝယ်ဖြစ်မယ်ဆိုလို့ရှိရင်တော့လောဆယ်စိတ်ချရဆုံးက fan Olympic ရှိမယ်ပြီးသွားလို့ရှိရင်တော့ fan Olympic ရှိမယ်ပေါ့နော်ဆိုတော့ payout ကဘယ်လိုရှိလဲ payout ကဆိုလို့ရှိရင်လည်း USDT နဲ့ထုတ်လို့ရတယ်ဆိုတော့မစိုးဘူးအဆင်ပြေတယ်ပေါ့နော်ကိုကဒီ fan မှာဖြည့်ဖို့အတွက်ဆိုလို့ရှိရင်ဘာတွေလိုအပ်မလဲဆိုလို့ရှိရင် passport ရှိရမယ်ဒါမှမဟုတ်လို့ရှိရင်driving license ရှိရမယ်ပေါ့နော်ဆိုတော့တချို့ fan တွေဆိုလို့ရှိရင်ကိုကပြည်ပမှာနေတယ်ဆိုလို့ရှိရင်ကိုမှဒါ driving license ဘာညာရှိတယ်ဆိုလို့ရှိရင်သူတို့တတ်မှတ်ချက်နဲ့ကိုက်ညီတယ်ဆိုလို့ရှိရင်ဝင်ဖြည့်လို့ရတယ်ကျွန်တော်ပြန်ဆက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ fan တွေကိုဘာကြောင့်ဖြည့်တာလဲကျွန်တော်တို့ဒီဒေါ်လာ100တောင်မကုန်ဘူးဒေါ်လာ1000အကောင့်ကို66ဒေါ်လာလောက်နဲ့ကျွန်တော်တို့ဝယ်ဖြည့်လို့ရတယ်အဲ့တော့ပေါ့နော်ကျွန်တော်တို့ကဒီ fan တွေကိုဘာလို့မတ်မောပြီးတော့မှ fan တွေကိုသဘောကျပြီး fan တွေကိုအောင်အဓိက like ဖြည့်ရတာလဲဆိုတော့ထင်သာမြင်သာရှိအောင်ပေါ့နော်နည်းနည်းလောက်ကျွန်တော်တော့ပြပါမယ်ဆိုတော့အခုဒီမှာမြင်နေရတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ကကိုယ့်ရဲ့ broker account မှာပဲဒေါ်လာ100ထည့်လိုက်မယ်တစ်ဖက်မှာတော့66ဒေါ်လာပေးပြီးတော့မှဒေါ်လာ1000နဲ့အကောင့်ကိုဝယ်လိုက်မယ်ပေါ့နော်ဆိုတော့အကယ်၍ကိုကဒေါ်လာကိုယ့်ရဲ့ real account မှာဒေါ်လာ100ထည့်ထားတဲ့ဟာကိုဒေါ်လာ10ယူမယ်ပေါ့နော် trade တစ်ကြောင်းကိုဒေါ်လာ10ယူမယ်ကျွန်တော်တို့ရဲ့ system ရ 1:2 ယူမယ်တ
တွက်လွယ်အောင်ပေါ့နော်ဒါထားပါတော့9ချောင်းလုံးနိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတစ်ချောင်းဒေါ်လာ20နဲ့9ချောင်းလုံးစာဒေါ်လာ100ရမှာဖြစ်တယ်ပေါ့နော်ဆိုတော့တစ်ဖက်ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်66ဒေါ်လာပေးပြီးဝယ်ခဲ့တဲ့အကောင့်လေးက1000နဲ့အကောင့်မှာဆိုလို့ရှိရင်ကျွန်တော်တို့ 1% rate ရှိမယ် 1% rate ဒီ1000နဲ့အကောင့်ရဲ့ဒေါ်လာ100ဖြစ်တယ်ဆိုတော့ဒေါ်လာ100နဲ့ဝင်တယ် 1:2 ဆိုတော့9ချောင်းလုံးနိုင်ခဲ့တယ်ဆိုလို့ရှိရင်ဆိုတော့ trade ကိုဒေါ်လာ200နဲ့9ချောင်းစာဒေါ်လာ1000ဖြစ်သွားမှာပေါ့နော်ဆိုတော့တစ်လတစ်ခါထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ်လောက်ထွက်မလဲဆိုတော့ဒေါ်လာ1000ထွက်ပါတယ်ဆိုတော့အကယ်၍ဒါကျွန်တော်တို့သိန်းတန်အကောင့်ကိုဝယ်ဖြည့်ခဲ့မယ်ဆိုလို့ရှိရင်เนาะဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ကဒီနေရာမှာသိန်းတန်အကောင့်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ profit ကဘယ်လောက်ထွက်သွားမလဲဆိုရင်1000ထွက်သွားမှာပေါ့နော်ကျွန်တော်တို့ရဲ့ profit က1000ထွက်သွားမှာဒါကြောင့်မို့လို့ကျွန်တော်တို့တွေကကိုယ့်ရဲ့ကိုယ်ပိုင်အကောင့်မှာဒေါ်လာ100လောက်ထည့်ထွက်ပြီးတော့မှထားပါတော့ဒေါ်လာ100လောက်ပြင်ရမယ်ဟာတဲ့ပေါ့နော်ဒီမှာဆိုလို့ရှိရင်1000တန်အကောင့်ဆိုလို့ရှိရင်66ဒေါ်လာလောက်ပေးပြီးတော့မှကျွန်တော်တို့အကောင့်ကိုအောင်ဖြည့်နိုင်ခဲ့တဲ့ scale ရှိလို့အောင်ခဲ့တယ်ဆိုလို့ရှိရင်တစ်လောက်ကို profit ဒီ1000တန်အကောင့်မှာ 10% ဆိုလို့ရှိရင်1000ထွက်ပါတယ်ဆိုတော့3သိန်းတန်အကောင့်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီwow ဒေါ်လာ1000ထွက်ပါတယ်အကယ်၍2သိန်းတန်ဆိုလို့ရှိရင်2000ထွက်ပါမယ်ဟုတ်တယ်နော်ဆိုတော့ကျွန်တော်တို့ကရိုး broker account ထက်စားလို့ရှိရင်ဘာလို့ fan တွေကိုအဓိကထားပြီးတော့ဖြည့်ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာ100လောက်နဲ့တွားကြမညက်လို့ပါပဲပေါ့နော်အဓိကကတော့ဒါပါပဲကျွန်တော်တို့တွေက profit များများလိုချင်တယ်ဒါကြောင့်မို့လို့စိတ်ချရတဲ့ fan เนาะစိတ်ချရတဲ့ fan မှာဖြည့်မှာကိုပေးအောက်ကရမှာစိတ်ချရတဲ့ fan မဟုတ်ဆိုလို့ရှိရင်ဖြည့်မောကြီးဖြစ်နေလိမ့်မယ်ကိုပေးအောင်မထုတ်ပဲစကန်ဝါးတယ်လို့ပါဆိုတာဒါတော်တော်များကြုံမှုကြပါတယ်ပေါ့နော်ဆိုတော့နည်းနည်းလောက်ဒီနေရာမှာဖြည့်ဆွဲပြောချင်တာတခုရှိပါတယ်ဆိုတော့ကျွန်တော်တို့တွေကသိကျင်ကြမှာပေါ့နော်ဒီ fan တွေကငါတို့ဘာလို့ဒီလောက်တောင်သဘောကောင်းနေပြီးတော့မှဒီလိုမျိုးဆမ်ဝဲကြီးနည်းနည်းနဲ့ဝင်ပြီးတော့မှဒီ fan တွေကိုဖြည့်လို့ရနေရတာလေပေါ့နော်ဆိုတော့သိကျင်တဲ့လူတွေအတွက်ကျွန်တော်နည်းနည်းလေး fan တွေဘလို့လဲပတ်လဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပါမယ်ဆိုတော့ fan တွေကကျွန်တော်တို့အဓိကအားဖြင့်ပေါ့နော် trader တွေရှီကနေပြီးတော့ရတယ်ဒီ exam fee challenge fee ပေါ့နော်ဘလို့ပဲခေါ်ဒီကငွေတွေနဲ့သူတို့တွေကရက်တည်ကြပါတယ်ဆိုတော့ဒီကငွေတွေနဲ့ရက်တည်တယ်ဆိုတော့ဘာကြောင့်လဲဆိုတော့ဒီ fan တစ်ခုကိုfan account တစ်ခုကိုပေါ့နော်ဝယ်ဖြည့်ခဲ့မယ်ဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့ဒီလိုသိန်းတန်အကောင့်မှာဆိုလို့ရှိရင်ဒေါ်လာ900ကျော်ပေးရတယ်ပေါ့နော်ဒါ fan တစ်ခုနဲ့တစ်ခုပေါ်မှာမူတည်ပြီးတော့ကြားတဲ့ငွေရတော့အနေငယ်ကွဲပြားသွားပါလိမ့်မယ်ဆိုတော့ထားပါတော့နော်ဒီသိန်းတန်အကောင့်ကိုကျွန်တော်တို့ကဒေါ်လာ900ကျော်ပေးပြီးတော့လူအယောက်100ဝင်ပြီးတော့ဖြည့်ခဲ့တယ်ဆိုပါတော့ပေါ့နော်ဆိုတော့တယောက်ကို900နဲ့တွက်မယ်sorry 900ကျော်ပေါ့နော်တယောက်900ကျော်နဲ့တွက်မယ်ဆိုလို့ရှိရင်အယောက်100ဆိုလို့ရှိရင်ဒေါ်လာ9000ကျော်ရှိတယ်ပေါ့နော်ဒေါ်လာ9000ကျော်ရှိတယ်ဆိုတော့အယောက်100ဝင်ဖြည့်တဲ့အထက်ကမှပေါ့နော်ဒီ fan ကိုကြားတဲ့လူကဘယ်နှယောက်ရှိမလဲဆိုလို့ရှိရင်အယောက်90လောက်ရှိပါတယ်ဟုတ်ပါတယ်တကယ်ပေါ့နော်ဒီလူယောက်100ဝင်ဖြည့်ခဲ့တယ်ဆိုလို့ရှိရင် fan မှာ pass တဲ့လူက10ယောက်လောက်ပဲရှိတယ်ဆိုတော့ပေါ့နော် trader အယောက်100မှာဆိုလို့ရှိရင်9400ရမယ်အယောက်90 free တယ်ဆိုလို့ရှိရင် profit အနေနဲ့4800ကျော်လောက်ကတော့ဒါသူတို့အတွက်ကကြံနေပြီပေါ့လေဆိုတော့ဒီ fan တွေကကျွန်တော်တို့စီရရတဲ့ဆမ်ဝဲကြီးတွေနဲ့အဓိကလဲပတ်ပါတယ်ဆိုတော့အဲကနေမှတဆင်းပေါ့နော်ကျွန်တော်တွေကလာတိုင်းထုတ်တဲ့လူလည်းရှိတယ် bi weekly ထုတ်တဲ့လူလည်းရှိတယ် Tuesday တိုင်းထုတ်တဲ့လူလည်းရှိတယ်ဆိုတော့သူတို့ဒီကနေမှတဆင်းပေါ့နော်ကျွန်တော်တို့ရတယ်1000ဆိုလို့ရှိရင်တော့monthly ထုတ်တဲ့လူဆိုလို့ရှိရင်တော့အပြည့်ရမယ်မဟုတ်လို့ရှိရင်ကျန်တဲ့လူဆိုလို့ရှိရင်ဒါ80ရာခိုင်နှုန်းကိုတွေရမယ်ဆိုတော့သူတို့တွေကဘယ်လိုပဲနေသူတို့အတွက်ထက်ကြံတယ်ပေါ့လေဆိုတော့တချို့ကလည်းဒီ scale ကောင်းတဲ့ဟာတွေဆိုလို့ရှိရင်သူတို့ copy trade တွေပြန်လုပ်ပြီးတော့မှဒါသူတို့ trade ပြန်ဝင်နေပါညာအဲ့လိုမျိုးပြောတာလေးတွေရှိတယ်ပေါ့နော်ဆိုတော့ဒါလေးကတော့ချွင်းချက်ပါဒီ fan တွေဘယ်လိုလဲပတ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော် knowledge အနေနဲ့ပြောပြပေးခဲ့တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေက fan တွေကိုဘာကြောင့်အဓိကထားဖြည့်ရတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်လကိုဒေါ်လာ3သိန်းနဲ့အကောင့်ဆိုလို့ရှိရင်တော့မှ profit 10% ထွက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာ1000လောက် AC8 ထဲကိုကျန်တဲ့အတွက်ကြောင့်ပါပဲဆိုတော့ fan တွေမှာကျွန်တော်တို့ဒီလိုမျိုး account size ကြီးတွေပေါ့နော်3သိန်းတို့4သိန်းတို့ခွင့်ပြုပေးတာရှိတယ်ဆိုတော့ကျွန်တော်တို့3သိန်းနဲ့တကောင်းလောက်နဲ့ trade မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တစ်လောက် 10% လောက်ရှာနိုင်တယ်ဆိုလို့ရှိရင်ဒေါ်လာ3000လောက်ဝင်ငွေရပါတယ်ဆိုတော့3000လောက်ဆိုရင်တော့ဒါ
သွားကြညက်တဲ့အစီအစီကိုမကတော့ဘူးပေါ့နော်ဆိုတော့fan တွေကိုကျွန်တော်တို့ဒါဘာကြောင့်အဓိကထား trade တာလဲ fan တွေပေါ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကအဓိကပညာတတ်ဖို့ပဲလိုပါတော့တယ်ဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ပြောပြပေးခဲ့တာဖြစ်ပါတယ်